เออหลุดจ้วยเนี่ยยัวจ้ะเนาะโหมโหดิจ้องตาเพชรชอบได้ปูไปแล้วลึกกว่าเลยย่าเนาะเออดันลอเลยปล่อยอ่ะบ่อ้าวมามองเฟลาบีมองเฟลาบีบ่ตะคนนูบ่ปล่อยอ่ะเออหลุกก็เลยเราอ้ายพัดตั้งเนี่ยเออแล้วมีโหดิเนาะกูกูรันตะเกยสิบ่าวนซ่าได้บีสอยดิซิมมาชื่อไอ้หลุดเนี่ยตริถ้ามิเด้เออหลุบ่เรารู้มาเลยเราจูซ่าได้หาอุ่นนี่รู้กูออร่าตาบ่เนาะกูจอทุนนูก็ตริถ้ามิแล้วเราตะเพี้ยๆเนี่ยบ่ายนี้นี่ขอดาบ่
ကျွန်တော်တို့လည်းအများကြီးရုံးကန်ခဲ့တော့နော်ဟုတ်ကြာနှစ်တွေပေးဆက်ခဲ့တော့နော်အဲဒီကြားထဲမှာဟိုစိတ်တီတို့ကျွန်တော်တို့စာဝန်တွေအစမပြေဘူးလို့တော့နောက်နိုင်စင်းတွေညာတနိုင်နေနိုင်ကြပြီကျွန်တော်တို့ဘယ်လိုပြန်မှမသိကြဘူးနော်အဲ့လိုလူကားလည်းမရှိနိုင်ဘူးလေအဲဒါဆိုရှူတင်ကားရှူတင်ကြီးမပြီးမချင်းထိုင်ဆောင်ရတာလေအကူကပြီးမယ်တခြားလူတွေရိုက်တော့ရှူတင်သုံးနဲ့လေးနဲ့ဆိုလို့သုံးနဲ
shooting so tu tu khaw ma sa yaw khu la ya da a lo we yaw yin na be lo wen wen yan yin na dai dai na ti wa ti wa yin na lo ta khan sa na khan sa ni naw ai ta ga ba lai naw ta ga ba lai na lo we sa yaw khu da e mya chi ne ne khan sa mu a pe chai de ni nyaw nya ni de myelon twa V-Rohto khu တော့အရန်ဒူးစမ်းတာအရန်ဒူးစမ်းဆိုကျွန်တော်ကဟိုဟိုကျွန်တော်စိမ့်လန်းဆိုမှကျွန်တော်လုံညုံကြီးလှုပ်တာလုံညုံကြီးလှုပ်တော့ဥဇော်တို့လာရိုက်တာဥဇော်တို့ဥမိုက်တီတို့အာလာရိုက်တာပေါ့နော်ဟိုပါလေမာကြီးရှေကာမာကြီးရှေအဲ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 ့မှာတည်းကလာရှေအဲ့မှာဥမိုက်တီတို့ဘာတို့ကအာသူတို့ကတကယ်သဘောကျလဲဖြစ်ချင်းဖြစ်မယ်ကျွန်တော်ကြက်တာလဲဖြစ်ချင်းဖြစ်မယ်ပေါ့နော်အာမင်းဘလောက်ရလဲမင်းလာစားအာ8000လောက်ရတယ်ပေါ့အဲဆိုအဲ့ကြောင်မဟုတ်ဘူးမင်းဒီမှာဟောတူးဆုံးလုံးလိုက်ပါပဲအဲ့လိုပြောတယ်ကိုယ်လည်းဟိုပိုးရပါနေရောဒီလောကတွေအဲ့လိုနေရောရောက်ဖြစ်တာဟုတ်ဟုတ်စိတ်လန်းဆိုပြဟောအမှတ်တရပါတော့နော်အမှတ်တရအဲ့ဒီအချင်းကကိုဘင်းပါတယ်ဥစိုးပါတယ်နောက်ကိုနေလင်းပါတယ်အဲ့ဒီအဲ့ဟာမိုးဝင်ရင်တော့နော်မိုးဝင်ရင်ဆိုပြန်သူကတော့ကျွန်တော်တို့အခုကျွန်တော်ဆိုအဖေခန်းရိုက်နေမြေအခုမမီဝဲနဲ့ကင်းအောင်လေလာကျွန်တော်အဖေခန်းရိုက်နေသူအကြောင်းသားခန်းအရိုက်တော့ဟမ်ဒုက္ခခန်းထဲမှာရိုက်နေရမ်းစိတ်ရမ်းဟောပြောပါရမ်းနေဆိုတော့လေဟိုအဓိကထိန်းချုပ်မှုရှိတာပေါ့အားလဲအားနာတယ်ပေါ့နော်အားကြခဲ့တာပေါ့အရင်ကကျွန်တော်တို့အိမ်ကတနေ့တိတ်ခွေခဲ့တယ်ကွာတနေ့နှစ်ကားကြီးอ่ะအင်္ဂလိပ်ကတကားအာဗမာကတကားအဲ့ဒါကျွန်တော်တို့နှစ်ဆိုတနေ့နှစ်ကားဆိုစဉ်းစားကြည့်လိုက်လားနဲ့နှစ်နဲ့ချင်းဆိုကျွန်တော်တို့အဲ့လိုတကယ်မြန်မာရုပ်ရှင်ပေးသက်စစ်စစ်တွေအဓိကတော့သူကစိတ်ပါဝင်စားမှုစိတ်ပါဝင်စားမှုနဲ့ဆွဲနဲ့ဆွဲလုံးတာအဲ့ဒါချိန်အများကြီးပေးစားခဲ့တယ်ကျွန်တော်ဆိုရင်တော့စရိုက်တော့တစ်နှစ်နေမှာတကားလောက်ရရတစ်နှစ်လုံးနေတကားပဲအပြင်အဲ့တစ်နှစ်လုံးကလေဟိုကြောင်းတက်စရာကြီးဈေးရောင်းလိုက်အဲ့လိုပဲအဆုံလုံးနေတာအင်းကားရှိတယ်ဆိုတနေ့တကားတော့သွားရရပဲဟာနာဥစိုးတို့ကတော့ခက်ကောင်းမိခဲ့တာနော်အင်းအဲရန်ဒီဘက်ဆိုရှယ်မီဒီယာခင်မာလဲလို့နုပညာကိုဟိုဝါသနာပါတဲ့အဲ့လိုပိုးပါတဲ့လူတွေအများကြီးတွေ့ရပါတယ်ကျွန်တော်တို့ဒီ TikTok အစပေါ့နော်အစုံပဲဒီဘက်ကကျတော့လူတိုင်းရဲ့လက်ထက်မှာကင်မရာရှိနေတဲ့ခါကျတော့ဒီနုပညာရဲ့ဗီဇာလေးတွေသွေးလေးတွေကိုပေါ်ထုတ်တာရန်မြင်မြန်တယ်လေမြန်တယ်ဆိုအဲ့ဒီဆိုရှယ်မီဒီယာမှာကျွန်တော်တို့ကိုလည်းအော် messenger တစ်မျိုးပြီးမှတစ်မျိုးပေါ့နော်သူတို့လည်းဝါသနာပါပါရဲဆိုတော့ live join နေလူတွေအများကြီးရှိရဲအဲနောက်တို့ဆောင်တင်းတန်းပေါ့နော်တင်းတန်းတွေကလည်းအဲ့လိုအပတ်စဉ်တွေအများကြီးဖြစ်လာပြီအဲ့ဒီကလည်းကျွန်တော်တို့ဒီဘက်ကိုထွက်လာတဲ့လူကအရန်နေတယ်အာဘာကြောင့်လဲဆိုတော့အဓိကတော့ကိုတကယ်အနုပညာကိုချစ်တာလားကိုတကယ်အနုပညာရှင်အနုပညာသမားဖြစ်ချင်တာလားဆိုတော့ကိုပြန်ဆန်းစစ်ဖို့လိုတော့ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့လုပ်ငန်းအခုမရဘူးလေတကယ်လို့အခုဟိုကိုမှာအဆက်အသွယ်ကောင်းလို့ပဲရှိပဲဖြစ်ဖြစ်ကိုရဲ့ဟိုငွေကြေးဆိုင်ထုတ်နိုင်မှုရှိလို့ပဲရှိရေကိုတကားတဲ့ဟိုကိုချက်ချင်းတန်းရိုက်နိုင်အောင်မှကျွန်တော်တို့ကအရင်တော့ဆိုဗီဒီယိုခေတ်တော့မှ6လကြာမှပြန်ထွက်တာဟုတ်ကဲ့အဲ့တော့ကျွန်တော်တို့လုပ်ငန်းချက်ချင်းမဖြစ်ဘူးနောက်တစ်ခုကဟိုဒီပရမောင်းဆုံးစလုပ်တဲ့အချိန်မှာကျွန်တော်တို့အင်ကမ်မင်းကမတည်ကြဘူးမတည်စောင်းကျွန်တော်တို့ကကိုရင်းဘာကောင်းမှမဟုတ်တဲ့ခါကျကျွန်တော်တို့အနုပညာကြီးရဲ့ဘလို့မှလည်းတတ်မှတ်လို့မရဘူးအဲ့မှာစာဝန်တွေရှိမယ်အဲနောက်တစ်ခုတော့စိတ်ပေါ့နော်အဓိကတော့စိတ်အားငယ်ရတာတွေရှိလာတယ်ကျွန်တော်တို့အနုပညာစီနီယာတွေကတော့နှိမ်တာတော့မဟုတ်ဘူးဒါမဲ့ကိုကစီနီယာတွေကတည်ဥဆောင်နေချိန်မှာကိုရဲ့အားနေချင်ကြအောင်အမားတွေဖြစ်တဲ့ခါကျတော့ဒိုက်တာတွေတို့ဆော့ဖ်ဝဝတွေရဲ့ဟိုဗဇက်ကထုတ်မပြောဆိုတော့မှညိုညင်းတဲ့မျက်နှာထားတွေပေါ့အချိန်ဟိုဘလို့အချိန်ကြောင်းပေါ့နော်အဲ့လိုမျိုးဖြစ်လာခါကျတော့
thinking arabo, as a little Danny, take a canima, a lumia look at a winsy general. A Bob and Pion was a celebrity pitching on Tatanero, the tail win laboro, Madame Jim. I go to get chitter, go to get Masomane, Lomez, or a sick net women so much. Lanyon de Kuboma, pay the three time year, Numia, the Mara and the Mara, and Nazon says, Unit Kujo. Lunuri, or Juzan, Alamugu, or Sesunit, or Pisa Nine Labo, not the Dishar, the Fibo Sally, General Biobono, General Yoshin Bago Bura. Who are people will be comare, Yoshin came on. I think you're a good one. I go back to people, my go go, did only so the landlady, General Drup, you may say, I actually need a funeral. Do I change the young Kong, Pisa Gia, or the general to be Tasa General, where he should be by his own. Don't want being a saint of the general, moving a new machine. Could you all not lie? Could you all not go to shooting? Cut like in them, I shoot in the Saya Boo. Young who in them, I do. Takana, Nakana, Lulu, I didn't go Yaida. I yam a yam a bomb, I was all over white Yaya and Alu. အကျွန်တော်တို့နိုင်ငံကျွန်တော်တို့ဟိုအိုးတို့နဲ့လို့သင်တန်းကျောင်းကြီးတွေကနေလို့မွေးထုတ်ပေးတယ်ခါတဲ့သင်တန်းစင်တခါတဲ့ရုပ်ရှင်တွေမှာထည့်ရတယ်ဆိုတဲ့ဟာမျိုးကကျွန်တော်မရှိခဲ့ဘူးလေမရှိခဲ့တော့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ဖျက်ရှားဖွယ်လာကျွန်တော်ဒေါ်ထားဖွယ်ပေါ့နော်ဒေါ်ထားဖွယ်မှာဥမိုက်ဥမိုက်တို့ကြောင့်ကိုယ်တော်တို့ကြောင့်ဒီလောကရဲ့ရောက်လာတယ်
ตัวเนี่ยเสร็จตื่นหมู่เนี่ยโดทาชิยောက်တယ်ตัวเนี่ยတော့กูเนี่ยกันกองเนี่ยไม่ပြောหมดเนาะกูเนี่ยยุซูတယ်အသားမဲ့တဲ့ခါကျကျွန်တော်တို့အကြောင်းသားဖြစ်ချက်မလုပ်တော့ယွာသူယွာသားကနေရိုက်ခဲ့ယွာသားကရိုက်ခဲ့တဲ့ခါကျဦးညီထုံးလင်းတို့အဲ့လိုတကြောရဲ့ယွာသားကျတော့ဟိုမဟုတ်ဒီအကြောင်းသားဖြစ်ချက်တဲ့ပုံပြီးလက်ွက်လေးရတော့เนาะအဲဒါလည်းလေးပြောရတော့အဟိုမှာမောင်ဖေးလာပြီမောင်ဖေးလာပြ
do aku orang dah bawa, gua jodoh nuat di thami jo, jenar do tapi bi ni bai ni ni kau lah, do thapa mah pesau kau no, gua dah jadi kau no, gua juk kau lu cina kau, alu ini jenar do, sah, tapi bi ni di ni ali yang jenar do ni hari yang ni kau no. Jangan ni depan saja, no. Di sana mah, oh, CD itu jenaruh sahur ni, esem biji buru. No, nice ni, nyata ni ni nari jadi jenaruh belu biaya memeti jari, no. Lu kalah masih ni, oleh. So, shooting kah, shooting ini mah bi macam ni thay sahur ni. Gua bi mah, dah lalu jadi, shooting tahun ni ni tu, tahun ni ni sahur ni. Tahun ni susu, lu tu, tu, mana mesti le, aku jenaruh lebih ada le, mah biaya buru. Lu nyai buat, no, lu lekuk guru bayar mara mah cipah. Aku shooting ni ni tu nama apa, apa apa. Lain ni baru. Shooting tu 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 kau macam saya pula ni. Aku yang ini baru, yang ini Thai Thai ni tiga. Tiga ini baru terkhasan terkhasan ni. Nau air terkhaba lain, nau terkhaba lain. Nau baru saya juga. Kau yang jenar aku siapa ber, terkau aku siapa. Ada le jenar orang biasa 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 bilai ber. Tua belum tu. Kiri si jom, nampak ada. Jenar aku kima jalan. Ayam piannya mu, tak mesiu. Jono, ayam aku tu paham le. Aku tu paham le, bi TBG macam dah dah lama mesiu. Di sini kerja mian je. Shooting mama, yang ni dia luri kono, ada ke udah, tada cuci mana dijual le, lalu dia luri mian. Di macam orang phone board, dulu double yang memang dulu paper ten, dulu koran dulu selebriti yang sih ni kacau. Jono dulu le, mian besul le dulu, bahari kalau di dua jam, pioja lungai dah mah berada, lungai zaba awas le. Nya soal ini bahaya dua jam, mereka di dua jam. Tapi mana jangan shooting itu, emo awal jauh lah jangan. Di luar ya yang mian awal, ayam piala ni ada yang mian lor. Jauh ke luar jauh paham sih, wujud paham lah, kadang paham lah, no? TVG mana dah lama sih. Biro yang raya dia le, lalu le. Kau, nene aku sejuna yang kau ni, biro nene jangan le. Alu mula itu, di mana lulu jauh le, lecuh le, macai bu shooting piala ni am jauh, no? Dulu aku Bobo memang hobi, na dulu lah. Alu mula dulu, ni dibaca belum biasa lah tu. Dibaca ni ni keinginan jiwa alu bertina. Kacau nado dulu dia amnya mana? Oh, cibin ni kacau Taiwan dulu lah, macam. Macam dulu lah. Oh, macam dulu. Macam ni Taiwan ni dulu Taiwan
ခေတကမတူတော့မတူတော့ကျွန်တော်တို့ဟာဒီသူတို့ပို့ပြီးတော့သူတို့လည်းလေးလာရတဲ့တကယ်ကောင်းပါတယ်တခါတခါကျွန်တော်တို့ဟိုသင်ပေးတော့တခါမကြိုက်တာကြီးကြုံခဲ့ရတယ်အဒီအဓိကတော့လုပ်ငန်းပြီးမြောက်စေချင်တာပေါ့နော်သူတို့လည်းတကယ်ဝါသနာပိုင်းဖြစ်စေချင်တာအဲကြတော့ခါကျဒါလေးတော့ဒီလိုလေးပြောပေါ့နော်အဲ့လိုလေးဒီအချိန်မှာတော့အဲ့လိုလေးကိုယ်လည်းအရင်တီးလို့တက်လို့မဟုတ်လေကျွန်တော်တို့ဖြတ်တန်းခဲ
ဟုတ်ကဲ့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